စူပါမွန်းညနေအထူးမုတ်တုံမူဖွယ်ဝဲအောင်မှာထောင်ထဲချီတဲ့ပရိသတ်တွေဟာဩဂတ်၁၀ရက်နေ့မှာတော့ Iron Cross အဖွဲ့ရဲ့ Amplat ပွဲကိုရန်ကုန်မြို့ MCC ခန်းမမှာခန်းခန်းနာနာကျင်းပခဲ့ပါတယ်ရန်ကုန်မှာ Amplat Show ပွဲမကျင်းပတာကြာပြီဖြစ်တဲ့ Iron Cross ပွဲမှာအစူရောလေးဖြူအငဲမျိုးကြီးဝိုင်းဝိုင်းစတဲ့အမကန်အစူရောလေးယောက်နဲ့မြ мян ဆိုင်ဆိုင်အားပါတီယာဖျော်ဖြေခဲ့တယ်လို့ဂီတာသူရဲကောင်းချစ်စမ်းမောင်ကလည်းတကူရောလက်စွမ်းပြတီးခတ်ခဲ့ပါတယ်။ရာသီဥတုဘလောက်ဆူဆူအကြိုက်ဆုံးစူရောတွေဖြစ်တာကြောင့်အခုလိုလာအားပေးတာဖြစ်တယ်လို့ကချင်ပြည်နယ်ကနေတကူတကလာရောက်အားပေးတဲ့ပရိသတ်တယောက်ကပြောပါတယ်။ကျမ IC ကိုအရန်ကြိုက်ပါနဲ့ Iron Cross တစ်ဖွဲ့သားလို့ပေါ့နော်ကျမအကြိုက်ဆုံးလို့ကျမဒီရာတီဦးလို့လို့ကျမဂီမဆိုင်ပါဘူးဘာဖြစ်လို့လဲဆိုတော့ခါကျတော့ကျမရဲ့ favorite singer တွေမို့လို့ကျမလာကြည့်ဖြစ်တာပါကျမ Amplat Show ကိုကြည့်ဒီချိန်နဲ့ဆိုလို့ရှိရင်ကျမနှခါပဲကြည့်ဘူးရယ်ပေါ့နော်ခါတိုင်းကျတော့ကျမသချင်းနဲ့နားထောင်တယ်ပေါ့နော်နားပဲနားထောင်ဖြစ်တယ်အိမ်မှာနားထောင်တာနဲ့အပြင်မှာကြည့်တာနဲ့စလွန်ချင်းကမတူဘူးပေါ့နော်အဲ့လိုမျိုးလည်းပေါ့ပိုပြီးထိရောက်တယ်လို့ခံစားရအောင်ကကြည့်ဖြစ်တာပါလေဗျူမျိုးကြီးအငဲတို့ရဲ့တချင်းတွေနဲ့ကြီးပြင်းခဲ့ရပြီး ICT တန့်ခိုင်မြဲနေသည်များဆက်ပြီးအားပေးနေမှာပါလို့ဆိုလာသူကတော့ Iron Cross ရဲ့အမဂန်ပရိသတ်ပြည့်ဖြူစော်ပါကိုလေးဖြူတို့ကိုမျိုးကြီးတို့ကိုငဲတို့ကတော့ငငယ်လေးတွေကနားတော်ရဲ့တချင်းတွေပေါ့လေတို့တချင်းတွေပဲကြောင့်ကြီးပြင်းလာတာပေါ့အာဘာဖြစ်လဲဆိုတော့ဒီလိုဆိုးခွက်ကလည်းမကြည့်ရတာကြာပြီ IC group ကြီးအများနာတည်တတ်နေတဲ့ခါလာပတ်လို့ကြောင့်အားပေးပါပါပါ IC အမ်ပလက်ပွဲရီမလောက်တာကြတဲ့အပြင်အခုလိုမိုးရသည်မှာအမ်ပလက်ရဲ့နှွေးထွေးတဲ့အရာသာကိုပရိသတ်ကိုပေးကျင်တဲ့အတွက်အခုလိုစီစဉ်တာပါလို့ပွဲစီစဉ်တဲ့ပကန်အန်တာတိတ်မန့်ရဲ့တာဝန်ရှိသူကိုညီညီကပြောပါတယ်အခုအဓိကတော့ကျွန်တော်တို့ပကန်အန်တာတိတ်မန့်ရပါเนาะကျွန်တော်တို့မိုးရသည်မှာကျွန်တော်တို့ rock show တွေလုပ်ခဲ့ဘူးတယ်ဟို rock show တွေကလည်းကျွန်တော်ဒီနေ့ပတ်လည်မှာ rock show တွေများတယ်ပေါ့เนาะနောက်အထူးသဖြင့်မိုးဒီလိုချမ်းချမ်းအေးအေးလေးရသည်မှာလေအမ်ပလက်လေးလုပ်တယ်ဆိုတာကလိုက်ဖက်တယ်ပေါ့နော်ကျွန်တော်တို့ရဲ့ပေါ့နော်အဓိကပေါ့ဒီပရိသတ်ကြီးအားလုံးကိုလည်းဒီလိုမျိုးရတာလေးတွေမပေးရတော့တော့ကြာပြီပေါ့ဒါအဲ့တော့ကျွန်တော်အားလုံးကစူးစီးပြီးတော့အဲ့လိုတွေလုပ်ရင်ကောင်းမယ်ပေါ့ဆိုလို့ပေါ့နော်ကျွန်တော်ဘယ်နဲ့ကျွန်တော်အဖွဲ့တွေနဲ့ပေါ်ထွက်နိုင်ပြီးတော့ဒါလေးကိုလုပ်ဖြစ်သွားတာပါခင်ဗျာ